ကျွန်တော်ကတော့ဖြိုးလေးထီလာဖြစ်ပါတယ်။မိထီလာကံတနည်းအားဖြင့်ရောက်တဲ့အချိန်မှာဒီကပြားလေးကိုဆက်ဆူခဲ့ပါတယ်။ကပြားလေးရဲ့ကောင်းစီကတော့အညာမျိုးထီလာဖြစ်ပါတယ်။တမထနာဝင်းရန်နေအညာမျိုးလေးပီတာပဲမိထီလာမြေမိထင်ရှားလာလေကြပါမိတ်ဆွေများစိုးရိုးစကားရှိခဲ့တာတားချော့တေးတန်တာတာယာဖားကောက်ခဲ့ပါမာရှာတဲ့အဲ့ရဝင်ွယ်ပုံပြင်လေးထီလာမျိုးလေးရောက်ခဲ့ရင်ထန်းရည်မွေ့မွေ့ကြည်က